အခုဒီမှာ super secret နဲ့ set secret ကိုပြဖို့အတွက်လိုအပ်တဲ့စာသားလေးတွေတစ်ခုရိုက်ဖျက်ပြပါမယ်ဒီလိုမျိုး h2 ကိုရိုက်မယ်ဆိုလို့ရှိရင်2ကဒီ h ရဲ့အောက်နဲ့ဒီ o ရဲ့အောက်မှာရှိရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီ2လေးကိုဆက်လက်ပေးလိုက်ပါပြီးသွားတဲ့အခါမှာဒီမှာ set secret ကိုနှိပ်လိုက်ပါဟောဒါဆိုလို့ရှိရင်ဒီလိုမျိုးစာသားလေးကအောက်ကိုနှိပ်သွားပြီဖြစ်ပါတယ်ဒီလိုမျိုးပုံစံတွေရိုက်ချင်တဲ့ပုံစံအတိုင်းပြန်ထားချင်တယ်ဆိုရင်တော့သူ့ကိုတစ်ချက်ပြန်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒါပုံမှန်အတိုင်းပဲဖြစ်သွားပါပြီh2 ကိုစာသားလိုမျိုး2ကိုအောက်ကလေးကိုနှိပ်နေတယ်ဆိုလို့ရှိရင်တော့2ကိုဆက်လက်လုပ်လိုက်ပါပြီးတော့တဲ့အခါမှာဒီမှာရှိနေတဲ့ set secret ကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်တော့သူကအောက်ကိုရွှေ့သွားပြီဖြစ်ပါတယ်နောက်တစ်ခုကအမတို့ရေဆွဲတွေပါရိုက်တဲ့အခါမှာဥမာ 1st ဆိုလို့ရှိရင်စလုံးတွေကသိနေပါတယ်။ဘာကြောင့်လဲဆိုရင်ဒီမှာအမှတ်ဝင်သွားလို့ပါ။သူ့တစ်ချက်နှိပ်ပြီးပြန်ပြင်လိုက်ပါ။ဒီလို 1SD ရိုက်မယ်ဆိုလို့ရှိရင် SD က1ရဲ့အပေါ်လေးမှာရှိရမှာဖြစ်ပါတယ်။ဒါကြောင့်မလို့ SD လေးကိုဆက်လက်လုပ်ပါ။ပြီးတော့တဲ့အခါမှာ super secret ကိုနှိပ်လိုက်ပါ။ဒါဆိုလို့ရှိရင်ဒီမှာ SD လေးက1ရဲ့အပေါ်လေးမှာရောက်သွားပြီဖြစ်ပါတယ်။ကြိုက်ပြီဆိုရင်အမှန်ချစ်လိုက်ပါ။ရက်ဆွဲတွေရိုက်ပြီဆိုလို့ရှိရင်2ဆိုလဲ2ရဲ့ဘေးနားမှာမတို့က 2n နေထည့်ပါတယ်။စလုံးတွေသေးနေပါတယ်။ဒီမှာအမှတ်ဝင်သွားလို့ပါပြန်နှိပ်ပါ။ ND ကိုပဲပေါ်လေးကိုတင်နေတယ်ဆိုရင် N နဲ့ D နဲ့ကိုဆက်လက်လုပ်ပါ super secret နှိပ်လိုက်မယ်ဆိုရင်ဒါ ND ဆိုတဲ့စလုံးလေးကအပေါ်လေးကိုမြင့်သွားမှာဖြစ်ပါတယ်ကြိုက်ပြီဆိုရင်တော့အမှန်ချက်လိုက်ပါသူကတော့ underline ထားတာပါစလုံးတွေကို underline ထားချင်တယ်ဆိုလို့ရှိရင်မိတာမဲ့စလုံးနေရာလေးကိုတွားပြီးတော့ I model လေးပေါ်လာရင်တစ်ချက်နဲ့ပြီးရင် under ကို underline ကိုနှိပ်လိုက်လို့ရှိရင်ဒီမှာစလုံးလေးတွေကိုမြင့်တားသွားတာဖြစ်ပါတယ်မလို့ချင်ဘူးဆိုရင်တော့သူ့ကိုတစ်ချက်နှိပ်ပြီးတော့ပြန်ဖြုတ်ပေးပါဒါလေးကတော့ set try out ပါသူ့ကိုနှိပ်ထားမယ်ဆိုလို့ရှိရင်စလုံးတွေရဲ့အလယ်ကိုမြင်းဖြတ်သွားမှာဖြစ်ပါတယ်သူ့ကိုတစ်ချက်ပြန်နှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒါကန့်လန့်ဖြတ်မြင်းကိုပြန်ပြီးတော့ဖြောက်လိုက်တာဖြစ်ပါတယ်စလုံးရဲ့ပုံစံတွေကိုပြောင်းမယ်ဆိုရင် font family မှာလာပြီးတော့မိမိပြောင်းလို့တဲ့စလုံးပုံစံ style တွေကိုပြောင်းလို့ရပါတယ်ဗမာစာဆိုလဲဗမာစာပေါ့နော်အင်္ဂလိပ်စာဆိုလဲအင်္ဂလိပ်စာ font style တွေကိုဒီမှာထပ်ပြီးတော့ပြောင်းလို့ရပါတယ်သူကတော့စလုံးရဲ့အရွယ်အစားတွေကိုပြောင်းတာပါဒါကတော့စလုံးအပေါ်နဲ့အောက်ရဲ့စာကြောင်းရည်တွေရဲ့အကွာအဝေးကိုပြောတာပါဒါလေးကတော့စလုံးတွေရဲ့ဘေးကြားအကွာအဝေးတွေကိုပြောတာပါပုံမှန်ဆိုရင်တော့သူ့ကို0ထားပါမယ်ဒီမှာကတော့ auto ထားပါမယ်သူကတော့စလုံးရဲ့အမြင့်တွေကိုပြောတာဖြစ်ပြီးဒါကတော့စလုံးရဲ့အလျားကိုပြောတာဖြစ်ပါတယ်ကာလာကတော့မိမိစိုက်နေတဲ့ကာလာမျိုးစားဒီမှာစလုံး site ကိုလာပြီးတော့ကာလာကိုပြင်လို့ရပါတယ်ဘိုးဆိုရင်စလုံးတွေကပိုထူလာမှာဖြစ်ပြီးတော့ italic ဆိုရင်တော့စလုံးတွေကစောင်းသွားမှာဖြစ်ပါတယ်။ all cut ဆိုလို့ရှိရင်တော့စလုံးကအားလုံးအကြီး size လဲအကြီးဖြစ်မှာဖြစ်ပြီးတော့ small cut ဆိုရင်တော့စလုံးအားလုံးကအကြီးစလုံးဖြစ်မယ်။သို့ပေမဲ့ size ကတော့စလုံးအသေးနဲ့ရေးထားတဲ့ size တွေကအသေးဖြစ်မှာဖြစ်ပါတယ်။ super secret ကတော့မိမိစလုံးနှိပ်လို့တဲ့စလုံးလေးကိုဆက်လက်ပေးလိုက်ပါပြီးသွားတဲ့အခါမှာ super secret ကိုနှိပ်မယ်ဆိုရင် set secret ကိုနှိပ်မယ်ဆိုရင်အောက်ကိုနှိပ်သွားမှာဖြစ်ပြီးတော့ super secret ကိုနှိပ်မယ်ဆိုရင်တော့အပေါ်ကိုမြင့်သွားမှာဖြစ်ပါတယ်ပုံမှန်တိုင်းပဲထားစင်နေဆိုရင်ဆက်လက်လုပ်ပြီးတော့ဒီမှာပြန်ပြီးတော့ကလစ်တစ်ချက်နှိပ်လိုက်ပါ underline ကတော့မြင့်တာဖြစ်ပြီးတော့ဆက်လက်လုပ်ထားမယ်ဆိုရင်တော့ဆက်လက်လုပ်ထားတဲ့နေရာလေးကိုပဲမြင့်တာသွားမှာဖြစ်ပါတယ်မလို့ချင်ဘူးဆိုရင်ဒီမှာတစ်ချက်ပြန်နှိပ်လိုက်ပါ set try out ကတော့စလုံးတွေရဲ့အလဲကိုမြင့်ဖြတ်တာဖြစ်ပြီးတော့မလို့ချင်ဘူးဆိုရင်ဒီမှာကလစ်တစ်ချက်ပြန်နှိပ်ပြီးတော့ပြန်ဖြုတ်လို့ရပါတယ်